မင်္ဂလာပါရှင်ဒီကနေ့လူမြေတန်စီစဉ်ကနေကြိုဆိုပါရယ်ဒီကနေ့တင်ဆက်ပေးမယ့်အစီအစဉ်တွေကတော့နွေရာသီကျောင်းပည့်ရက်ကာလမှာဝါသနာပါရပကြီးပညာကိုသင်တန်းတက်ရင်ဖြတ်သန်းနေကြတဲ့ကျောင်းသားလူငယ်တွေအကြောင်းရွှေပြောင်းမြမာတွေအတွက်အထူးသဂျန်အင်ပြန်ရက်25ရက်သတ်မှတ်ပေးထားပြီးထိုင်းမြန်မာနယ်စပ်ဂိတ်တွေမှာသဂျန်အင်ပြန်သူတွေနဲ့ညပြနေတဲ့သတင်းမြင်ကွင်းကိုလံဘီယာနိုင်ငံကအနောက်တောင်ပိုင်းကမိုးကြီးရေရှမ်းမှုနဲ့မြေပြိုမှုတွေကြောင့်ဒေသခံပြည်သူတွေသာမကအိမ်တွင်းမွေးထားတဲ့တိရစ္ဆာန်တွေပါအကူအညီလိုအပ်ထိမ့်သိမ့်ဖို့စောင့်ရှောက်ဖို့လိုအပ်နေတဲ့အကြောင်းစာရာတွေကိုရှုစားသွားကြရမှာဖြစ်ပါရဲ့ရှင်ပထမဦးဆုံးအနေနဲ့နွေရာသီကျောင်းပည့်ရက်ကာလကိုရောက်ရှိနေတာဖြစ်တာမို့ကျောင်းသားလူငယ်အများစုဟာအားလက်ရက်တွေကိုဝါသနာပါရသင်တန်းတွေကိုတက်ရောက်ကြလေရှိပါတယ်ဒီထဲမှာပကြီးသင်တန်းကိုတက်ရောက်ရင်နွေရာသီကျောင်းပည့်ရက်တွေကိုဖြတ်သန်းနေကြတဲ့ကျောင်းသားလူငယ်တွေရဲ့အကြောင်းကိုရှုစားကြည့်ရအောင်နော်ပကြီးဆွဲရတာဝါသနာပါတဲ့ကလေးငယ်တွေအတွက်ပကြီးပညာကိုနေရာတိကျောင်းပည့်ရက်တွေမှာဖြူးမြို့ကပကြီးပညာရှင်တဦးကပညာဒါနတင် जा ပေးနေတာပါကလေးတွေဟာတစ်နှစ်ပတ်လုံးကျောင်းစာတွေနဲ့သာအချိန်ကုန်နေရတာကြောင့်ပကြီးဝါသနာပါတဲ့ကလေးငယ်တွေအတွက်အခုလိုဖွင့်လှစ်ခဲ့တာဖြစ်တယ်လို့ဆိုပါတယ်ပကြီးတင်တန်းဖွင့်ပြလာတော့ပေါ့နော်အခုကလေးတွေဟာဘာပေါ့တစ်နှစ်ပတ်လုံးစာတွေနဲ့နှစ်ပန်းလုံးနေရတယ်အဲ့တော့သူတို့မှဒီဝေယာစီလေးမှာထိတ်ထွက်ပေါက်လေးတစ်ခုနေနဲ့ဝါသနာသူတို့ပါရလေးကိုကျွန်တော်ဒီတန်းလေးဖွင့်ပြရရင်ကျောင်းရင်ပါဒီတန်းထဲမှာမူလာရန်းနဲ့အလဲတန်းကျောင်းသူကျောင်းသားတွေကိုအဓိကထားသင်ပေးတာဖြစ်ပြီးကလေးငယ်တွေအနေနဲ့ကျောင်းပည့်ရက်တွေမှာအခုလိုပကြီးတန်းနဲ့တက်ရောက်ခွင့်ရတဲ့အတွက်ဝမ်းသာပီးသည့်ဖြစ်မိပြီးနောက်နှစ်တွေမှာလည်းဖွင့်ပေးစေချင်တယ်လို့ကလေးတချို့ကပြောပါဗျာတမီဒီကိုဝမ်းသာပါလို့လာတဲ့ကြည့်ဆွေးရဝါနာပါဖေဖေကနေပြီးတော့ပုပ်ပုပ်တမယောက်ခင့်တောင်းတယ်ဖေဖေကနေခွင့်တည်တယ်အဲ့အနေရောက်လာမြင်းပုံမြင်းပုံတော့ငတ်တဲ့နေရဲ့ပုံကြောက်ပုံလို့ဘဲပုံလို့တတိပုံလို့ငါ့ဘယ်ဆွေးရပါသင်တန်းကိုတယောက်တည်းအားနဲ့လုပ်ရတာကြောင့်သင်တန်းဆက်လက်ဖွင့်ဖို့အတွက်ငွေကြေးအခက်အခဲနဲ့နေရာအခက်အခဲတချို့ရှိနေတယ်လို့ဆိုပါတယ်ကျွန်တော်ပြည်သင်တန်းမှာအခက်အခဲရှိတာတော့ဗျာအော်ကျွန်တော်တယောက်တည်းအားနဲ့ပေါ့လေမနိုင်ဘူးပေါ့ကလေးတွေရဲ့နေစဉ်ခဲတံစာရွက်ဓာတ်လေးကိုကျွန်တော်တို့ကပြန်လဲထောက်ပံ့ပါတယ်ထောက်ပံ့တဲ့မှာခုံနေနေရာခက်ခဲလေးအများကြီးရှိပါတယ်ဒီစဉ်နှန်းကိုတလားတာဖွင့်ဖို့အတွက်ရည်ရွယ်ထားပေမဲ့ကလေးမိဘတွေရဲ့တောက်ဆမှုကြောင့်ဆက်လက်ဖွင့်ပေးထားမှာဖြစ်တယ်လို့ဆိုပါတယ်ဒီပကြီးစဉ်နှန်းကိုမတ်လတရက်နေ့ကပဲခူးတိုင်းဒေသကြီးဖြူးညို့နယ်အုတ်ဖြတ်လမ်းမှာပထမဆုံးအကြိမ်ဖွင့်လှစ်တာဖြစ်ပါတယ်ရှင်ဆလပီသတင်းချင်းတပုတ်မှာတော့ဘောလုံးအကယ်ဒမီအတွက်မျိုးဆက်သစ်ဘောလုံးသမားတွေမွေးထုတ်ပေးနိုင်ဖို့လူငယ်ကစားသမားရွေးချယ်မှုကိုရန်ကုန်မြို့အောင်ဆန်းအားကစားကွင်းမှာဧပြီလ6ရက်နေ့ကဆက်လက်ပြုလုပ်ခဲ့ပါတယ်။ဧပြီလ5ရက်နေ့ကတည်းကစတင်ရွေးချယ်တာဖြစ်ပြီးကစားသမားစုစုပေါင်း250ကျော်လာရောက်ရွေးချယ်ခံခဲ့တာပါ။ရွေးချယ်ခံရတဲ့ပနမကစားသမားစီရင်ကိုလာမယ့်ဧပြီလ25ရက်နေ့မှာထုတ်ပြန်မှာဖြစ်ပြီးပနမကစားသမားစုစုပေါင်းအယောက်200ရွေးချယ်မှာဖြစ်ပါတယ်။ကစားသမားရွေးချယ်မှုကိုအဖွဲ့၄ဖွဲ့ခွဲပြီးနိုင်ငံတဝန်းကမြို့ကြီး55မြို့တွေမှာပြုလုပ်နေတာဖြစ်ပါတယ်။ဘောလုံးအကယ်ဒမီတွေမှာလေ့ကျင့်သင်ကြားပေးမဲ့ကစားသမားတွေရွေးချယ်ရမှာအံ့အားသင့်လောက်အောင်ထူးချွန်တဲ့ကစားသမား15ယောက်လောက်ရှိပေမဲ့အများစုကတော့စနစ်တကျသင်ကြားပေးဖို့လိုအပ်တယ်လို့အောက်မြန်မာပြည်ရွေးချယ်ရေးအဖွဲ့ခေါင်းဆောင်ဦးဝင်းသူမိုးကပြောပါတယ်။လက်ရှိအချိန်ထိကတော့မြို့ပေါင်း50ကျော်မှတွားရောက်ရွေးချယ်ခဲ့ရမှာကစားသမားစုစုပေါင်း 1,300 လောက်လာရောက်ရွေးချယ်ခံခဲ့တာပါကစားသမားရွေးချယ်မှုတွေကိုဧပြီလ9ရက်နေ့အထိပြုလုပ်သွားမှာဖြစ်ပြီးနေမြို့တွေမှာဖြစ်တဲ့မင်းတက်6နဲ့ပခုတ်ကူမြို့တွေမှာလည်းကစားသမားတွေရွေးချယ်မှုတွေပြုလုပ်သွားဦးမှာဖြစ်ပါတယ်။အပြစ်သက်အားကစားသမားရွေးချယ်မှုကိုတော့လာမယ့်မေလ2ရက်နဲ့10ရက်တွေမှာရန်ကုန်နဲ့မန္တလေးမြို့တွေမှာပြုလုပ်သွားမှာဖြစ်ပြီးအသက်12နှစ်အောင်ကစားသမား15ယောက်အသက်17နှစ်အောင်ကစားသမားအယောက်90ရွေးချယ်သွားမှာဖြစ်ပါတယ်။ရွေးချယ်ခံရတဲ့ကစားသမားစုစုပေါင်း85ယောက်ကိုမြန်မာနိုင်ငံဘောလုံးဖွဲ့ချုပ်ကဖွင့်လှစ်ထားတဲ့ရန်ကုန်မန္တလေးနဲ့ပတ်သက်ဘောလုံးအကယ်ဒမီတွေမှာလေ့ကျင့်သင်ကြားပေးသွားမှာဖြစ်ပါရဲ့ရှင်။
ဆက်လက်ပြီးတော့ထိုင်းနိုင်ငံမှာရောက်နေတဲ့ရွှေပြောင်းမြန်မာတွေအတွက်ထိုင်းအစိုးရကနေအထူးတကြံအိမ်ပြန်ရက်အဖြစ်25ရက်သတ်မှတ်ပေးထားပြီးနယ်စပ်ဂိတ်တွေမှာတကြံအိမ်ပြန်နေကြတဲ့ရွှေပြောင်းလူငယ်တွေအလုသမားတွေများပြားနေပါတယ်ဒီသတင်းကိုတော့ညံစိုးကတင်ဆက်ထားပါတယ်ရှင်မြမယူရအတာတကြံကာလနီးကလာတာနဲ့အမျှမြန်မာနိုင်ငံကိုပြန်လာနေကြတဲ့ထိုင်းနိုင်ငံရောက်မြန်မာရှုပြောင်းလုပ်သမားအရေးအတွက်လည်းနေ့စဉ်ပိုများလာပါတယ်ထိုင်းမြန်မာနယ်စပ်မဲဆောက်မြို့နယ်မြဝတီမြို့ကိုဆက်သွယ်ထားတဲ့ထိုင်းမြန်မာနှစ်နိုင်ငံချစ်ကြည်ရေးသတားဘော်ကနေတရားဝင်ဝင်ရောက်လာနေကြသလိုတောင်းရင်မိကန်တလျှောက်မှာဖွင့်လှစ်ထားတဲ့လှေကိတ်တွေကနေလည်းအသီးသီးဝင်ရောက်နေကြပါတယ်ကျွန်တော်တို့အခုလှုပ်လှုပ်တာပါနော်ခင်ခွန်းဆက်ယုံအလက်ထရောနစ်အလဲရဆိုင်မှာတော့လောလောတယ်အခုကျွန်တော်တို့ကမှနှစ်လဲကြာသွားပြီအခုကမပြီကိုကျွန်တော်ကအလဲပြန်လာတာဒီမှာပြန်ပြောခြင်းလို့မိဘရယ်လဲတတိယလို့ပြန်လာတယ်ဘာကြောင့်ပြန်လဲဘာကြောင့်လဲဆိုကျွန်တော်တို့မိဘရယ်ကိုအရန်လွမ်းလို့ခေါ့နော်အကြံပါလဲနှစ်တခုမှလဲပြောခြင်းလို့ခေါ့နော်အခုညီတို့ပြန်လာတဲ့အချိန်မှာဒီဖိုင်းတစ်ယောက်မှာလမ်းနေမှာဂိတ်ဒီမှာဘာတွေခက်ခဲရှိလဲဘာမှခက်ခဲမရှိပါဘူးကားကတို့ကတော့ဂိတ်ဒီမှာဆစ်လာမီလာလည်းမရှိပါဘူးပတ်သက်ဖို့လေးတော့တို့ကြည့်ပါလေကျွန်တော်တော့ဘာမှမမေးပါဘူးထိုင်းနိုင်ငံဒီဟာဒေသတီးတီးမှာရောက်ရှိနေကြတဲ့မြန်မာရှုပြောင်းလုပ်သမားတွေအနေနဲ့အခုလိုတကြံမတိုင်မီကာလမှာ၄ရက်ကိုနှစ်စဉ်ပြန်လည်လာရောက်လို့ရှိပါတယ်။ကျွန်တော်တို့ကအခုဒီမှာအိုင်းနိုင်ငံနေပြန်လာခီးတယ်ဘာကြောင့်များရတာလဲဆိုရင်ကျွန်တော်ဘုဒ္ဓဘာသာမြန်မာလူမျိုးကတစ်နှစ်မှတစ်ခါလေဟောဒီမှာရိုးရအတာတကြံကိုမမောလို့ပေါ့နောက်တော့ကမိမိအတိုင်းမိမိထားနေမိမိနိုင်ငံကိုမပြန်ရတာအလုံးစုံသဘောအရပေါ့စီဝါရေးသဘောအရမပြန်လာကြလို့ပြန်လာလဲပါထိုင်းနိုင်ငံကနေရာဒေသအသီးသီးမှာအလုပ်လုပ်ကင်နေကြတယ်မြန်မာရှုပြောင်းလူ့သမားတွေရဲ့အင်ပြန်ခီးကိုအေဗီလာ9ရက်နေ့ကနေ30ရက်နေ့အထိထိုင်းအစိုးရကအထူးတကြံအင်ပြန်ရက်အနေနဲ့သတ်မှတ်ပေးထားပါတယ်ခင်ဗျာအခုစနစ်တကျသွာလာခြင်းလုံခြုံစိတ်ချသွာသွာလာခြင်းအပြင်မိမိတို့ကနောက်နေ့တွေမှာလည်းထိုင်းအစိုးရအတွက်ပြောမယ်ဆိုရင်စံမူတာကောင်းဖြစ်အောင်ကောင်းကောင်းဝင်ပြန်မယ်ပြီးတော့အေဗီလာ30ရက်နေ့အတွင်းမှာထိုင်းအေရီယာကိုရောက်နေရမယ်မိမိကဒါအောင်မမေ့စေချင်ဘူးနောက်ဆုံးအနေနဲ့နိုင်ငံတကာသတင်းတပုတ်မှာတော့ကိုလံဘီယာနိုင်ငံတွင်ကမိုးကြီးရေရှမ်းမှုနဲ့မြေပြိုမှုတွေကြောင့်ဒါဇင်ပေါင်းများစွာဒေသခံပြည်သူတွေအသက်ဆုံးရှုံးခဲ့ရသလိုအိမ်တွင်မွေးမြူထားတဲ့တရိတ်ဆန်တွေလည်းပိုင်ရှင်မဲ့ဖြစ်ပေါ်နေပြီးထိမ့်သိမ်းစောင့်ရှောက်မှုတွေလိုအပ်နေပါတယ်ဒီအကြောင်းပြည့်အစုံကိုကြည့်လိုက်ရအောင်နော်ကိုလံဘီယာနိုင်ငံအနောက်တောင်ပိုင်းမှာမိုးကြီးရေရှမ်းမှုအပြီးမြေပြိုမှုတွေကြောင့်ဒေသတွင်းပြည်သူတွေအိုးအိမ်ဆုံးခွာပြီးဘေးလွတ်ရာစီကိုခိုးလုံနေထိုင်နေကြရပါတယ်ဒီလိုအိုးအိမ်ဆုံးခွာပြီးဘေးလွတ်ရာအသက်လူနေထိုင်နေရတဲ့အတွက်မွေးထားတဲ့တရိတ်ဆန်တွေဟာပိုင်ရှင်မဲ့လာပြီးကျွေးမွေးစောင့်ရှောက်မဲ့သူတွေကင်းမဲ့နေပါတယ်ဒီအတွက်ဒေသတွင်းတရိတ်ဆန်ဆရာဝန်တွေစုပေါင်းပြီးကယ်ဆယ်ရေးတွေလှုပ်ဆောင်နေကြတာဖြစ်ပါတယ်အခုကျမတို့ကစွန့်ပစ်ခံခွေးတွေကြောင်တွေကိုလိုက်လံရှာဖွေနေကြတာပါအထူးသဖြင့်ရေကြီးမြေပြူပြီးနောက်ဆက်တွဲမှာဖြစ်ပေါ်လာနိုင်မဲ့လူရောတရိတ်ဆန်တွေရဲ့ကျန်းမာရေးအတွက်ပါအခုလိုထိမ့်သိမ်းစောင့်ရှောက်ဖို့အတွက်ရှာဖွေနေကြတာပါလူတွေမကပါဘူးတရိတ်ဆန်တွေကိုလည်းကူညီစောင့်ရှောက်ဖို့လိုအပ်နေတာပါဒီအတွက်ကယ်ဆယ်ရေးတွေလှုပ်ဆောင်နေကြတာဖြစ်ပါတယ်ရှင်ဒီလိုတရိတ်ဆန်တွေအတွက်အထူးကယ်ဆယ်ရေးလှုပ်တာကိုဒေသခံတရိတ်ဆန်ဆရာဝန်တွေနဲ့ရဲတော်ဝန်ရှိသူတွေပူးပေါင်းလှုပ်ဆောင်ကြတာပါဒီလိုပူးပေါင်းလှုပ်ဆောင်နေရတာဟာလည်းအကူအညီမဲ့နေတဲ့တရိတ်ဆန်တွေရဲ့ကျန်းမာရေးအခြေအနေကနေတဆင့်လူမှုပတ်ဝန်းကျင်မှာလည်းပြန်လည်တက်ရောက်မှုတွေရှိနေတဲ့အတွက်ကြောင့်လည်းဖြစ်ပါတယ်Bueno, en hasta el momento llevamos alrededor de 90 caninos. လက်ရှိကျမတို့ဒီအပြက်အစည်းတွေကြားကနေခွေးကောင်ရေ90နဲ့ကြောင်28ကောင်ကိုကယ်ဆယ်ထားနိုင်ပါတယ်။ဒီကယ်ဆယ်ရရှိထားတဲ့တရိတ်ဆန်တွေကိုသက်ဆိုင်ရာဌာနတွေစီပေးပို့သွားမှာဖြစ်ပါတယ်။ရဲဘိုင်းမှာလည်းပြန်လည်အသုံးပြုလို့ရမယ့်အကောင်တွေရှိရင်လည်းသက်ဆိုင်ရာစခန်းတွေကိုပေးပို့သွားဖို့ရှိတယ်။နောက်ပြီးပိုင်ရှင်မပေါ်တော့လို့မွေးစားချင်တဲ့သူတွေရှိရင်လည်းလူမှုရေးသင်းဖွဲ့တွေကနဲ့တဆင်ပေးပို့မွေးစားဖို့လှုံ့ဆော်သွားမှာဖြစ်ပါတယ်ရှင်။llevarse un animalito en adopción también lo puede hacer
Lashi, Gazan Yellow Sound, Red Data, Dreampian, Let Twishy Tare, Amoy Query, John Weha, Doro Yenny Tanker at the Kinu Ye, Ain't Time Ye, Nina Ma, Nita, Tashin Nitara, so be me, Drogo Pianla call you Sound Shout Dam Yuri Rom Shita de Babu, Dab Yin, let the law Gazan Muri, Dream Twishy Tare, Query John Wega, A Che in Nihale, Nipio be now by Sayesa, Nepia Mupiatanaja, Jama Ye Sound Shaw Murima, Durimada Maka, the race and Rimale, Yebo Lu and Niram Yupipare. Dimoji Yesham, Nipio Muha, Columbia, Nanga, and out down by Moko de Dama, Ebrella Nayaniga, Yeni Pailama Pipa Kera Pippi, Dim Nipio Murija, Lubao Tongyajo at the Sonshon Kayabi, Detaka, Taunachi, Belo Yazi, Trapi Kolo Nijaya Varish. ဒီကနေ့ချဲရလူငယ်တန်အစီအစဉ်ကတော့ဒီလောက်ပါပဲနောက်နေ့မှာတော့ထူးခြားတဲ့သတင်းနဲ့စိတ်ဝင်စားစရာကောင်းတဲ့အစီအစဉ်တွေကိုထပ်မံတင်ဆက်ပေးသွားမှာဖြစ်ပါတယ်လူငယ်တန်ကိုကြည့်ရှုအားပေးကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်နောက်နေ့မှာပဲပြန်လည်ဆုံတွေ့ကြရအောင်နော်